Data types ဒီကအဓိက နှစ် မျိုးရှိတယ် numeric types နဲ့ string types လို့ပြောခဲ့တယ် sequence types လို့ပြောခဲ့တယ် အဲ့တော့ numeric types မှာ sub types နေနဲ့ 5 ခုရှိမှာ အဲ့တော့ အကုန်လုံး ကြားပူးကြမယ် တည်ပူးကြမယ် ထင်တယ် အဲ့တော့ အသုံးများဆုံး data type ကတော့ integer data type ဖြစ်မယ် integer ဖြစ်တဲ့အတွက် သူ့မှာ decimal အတန်ကို တက်သမကိန်းမပါဘူး ဒုတိယအနေနဲ့ကတော့ floating number ဖြစ်တယ် float data type ဖြစ်တယ် အဲ့တော့ သူစီး တက်သမကိန်းပါတယ် နောက်တစ်ခုကတော့ long data type long data type ကတော့ ညာတော့ဖြင့် python 2 မှာတော့ ਨੇ python 3 မှာတော့မရတော့ဘူး နောက်တစ်ခုကကျတော့ complex data type အဲ့တော့ complex data type နေနဲ့ scientific operation တွေမှာတော့ UU integer နဲ့ float တွေနဲ့မလုံလောက်တဲ့အခါမှာ complex number တွေပါဝင်လာတယ် နောက်ဆုံးတစ်ခုကတော့ boolean data type ပုံမှန်အဖြစ်တော့ boolean ကို true false နေနဲ့ပေါ်ပြတယ် ဒါပေမဲ့သူ့ကို integer တန်ဖိုးပြောင်းလဲတဲ့အခါမှာ 1 0 ရတာဖြစ်တဲ့အတွက်သူ့ကို numeric types အောက်ကိုပြောင်းထည့်ထားတယ် နောက်တစ်ခုကတော့ sequence data type အဲ့တော့ sequence ဆိုတဲ့အတိုင်းပဲသူ့မှာ ပါဝင်တဲ့ data တွေဒီအစင်တိုင်းလာမယ်တော့ sub types တွေကပါရရှိလဲဆိုတော့ string list double array set buffer နဲ့ range ဆိုပြီးတော့ရှိတယ် အဲ့တော့ sequence data type မှာအသုံးများဆုံး data types ကတော့ string ဖြစ်တယ် အဲ့တော့ string က python 2 မှာတော့ string ဒီ 8-bit characters အနေနဲ့ကိုစားပြုပြီးတော့ python 3 မှာတော့ string ကို unicode character အနေနဲ့ကိုစားပြုတယ် ဒါကြောင့်မလို့ python 2 မှာဆိုရင်သူက string ကိုရေးတဲ့အခါမှာ UU string နဲ့ unicode string ဆိုပြီးရှိတယ် UU string ကို unicode ပြောင်းချင် unicode string type ကိုသုံးပြပါတယ် ဒါပေမဲ့ python 3 မှာတော့အဲ့ဒီ function အပေါ်သုံးစရာမလိုတော့ဘူး အဲ့တော့ string ကိုပေါ်ပြတဲ့အခါမှာ python မှာတော့ single quote or double quote နဲ့ရေးသိရှိတယ် ဒါပေမဲ့အရှိ video တွေမှာပြောခဲ့သလိုပဲ ပို့ပြီးတော့ prefer ဖြစ်တဲ့ သုံးတဲ့ အရေးသားကတော့ double quote ကိုသုံးပြီးရေးခြင်းဖြစ်တယ် အဲ့တော့ string မှာဆိုရင် backslash ဒီ special character ဖြစ်တယ် အဲ့တော့ special character အနေနဲ့သူက multiple white space ဆိုတော့ space တွေအများကြီးကိုပူစားပြုခြင်းဖြင့် backslash ကိုသုံးတယ် ဥပမာအဖြစ် backslash d ဆိုရင် space 4 နေရာ backslash n ဆိုရင် နောက်တစ်ကြောင် next new line ပေါ့ဒါမျိုးပူစားပြုရတယ် အဲ့တော့ string ကိုဘယ်လို access လုပ်လို့ရလဲဆိုရင် indexing number နဲ့ access လုပ်လို့ရတယ် strings တွေ are immutable ဖြစ်တယ် အဲ့တော့ အခုဒီမှာ စကားလုံး တစ်လုံး အသစ်ပေါ်လာတယ် mutable နဲ့ immutable အဲ့တော့ immutable ဆိုတာကလည်း immutable ဆိုတာကတော့ string ဟုတ်က object တစ်ခုကို programmer က create လုပ်ပြီးတာနဲ့ any object ရဲ့ state any object ရဲ့ tempo ကိုလုံးဝပြောင်းလို့မရအောင် change လုပ်လို့မရအောင် modify လုပ်လို့မရအောင် ဒါကို immutable လို့ခေါ်တယ် အဲ့တော့ python မှာ string ဒီ immutable ဖြစ်တယ် အဲ့တော့ ဒါရီကို လက်တွေ့အနေနဲ့ နောက်ပိုင်းမှာ ဆန်းကြည့်ကြမယ် အဲ့တော့ data type တစ်ခုကိုစပြီးတော့လေ့လာရမယ်ဆိုရင် အဲ့ဒီ data type ကိုစပြီးသုံးပြရမယ်ဆိုရင် အဓိကသိဖို့က နှစ်ချက်ရှိမှာ တစ်ချက်ကကြတော့ အဲ့ဒီ data type ကိုဘယ်လို create လုပ်ရမလဲ အဲ့တော့ ဒါကဘာပါလာပြီလဲဆိုတော့ variable definition နဲ့ variable declaration ဆိုတာပါလာပြီ နောက်နှစ်ချက်ကတော့ကိုကအဲ့ဒီ variable ကို data type တစ်ခုအနေနဲ့ create လုပ်ပြီးတော့ အဲ့ဒီ variable ကိုဘယ်လို manipulate ကလို operate လုပ်ရမှာဆိုတော့ data types operation တွေပါလာပြီ python ideally နဲ့ ဒါလေးတွေကို python ideally နဲ့ လက်တွေ့ဆင်ကြည့်ပါမယ် python မှာ variable ကို အထူးတလည် declare လုပ်စရာမလိုဘူး variable မှာတန်ဖိုးတစ်ခု assign လုပ်လိုက်တာနဲ့ every variable ဒီ declare လုပ်ပြီးသားဖြစ်သွားမှာ အဲ့တော့ဒီစာကြောင်းကိုကြည့်လိုက်ချင်ရမယ် ဒီ command တွေ python interpreter က run သွားတဲ့အခါမှာသူ့ရဲ့ output ကို user ကမမြင်ရဘူး အဲ့တော့ a ထဲမှာဘာတန်ဖိုးရှိသလဲသိချင်ရင် a ကိုဘာလုပ်ကြည့်ရမလဲဆိုတော့ print ထုတ်ကြည့်လို့ရတယ် နောက်တစ်ခုအနေနဲ့အဲ့ဒီ hello world ဒီ string ရဲ့ size ကိုသိချင်တယ်ဆိုရင်ဘာ function ကိုသုံးလို့ရလဲဆိုတော့ len ဆိုတဲ့ function ကိုသုံးလို့ရတယ် အဲ့တော့ဒီ string ရဲ့ size က 11 ဆိုတာပြရတယ် အဲ့တော့ဆောဆောကပြောတယ် indexing အဲ့တော့ string ကိုကိုက access လုပ်ချင်ရင်ဘယ်လို access လုပ်လို့ရလဲဆိုတော့ index number နဲ့ access လုပ်လို့ရတယ် အဲ့တော့ index number ကိုဘာနဲ့ပြလဲဆိုရင်ဒီ 4000 ခွင်းနဲ့ပြရတယ် 4000 ခွင်းထဲမှာ ကို access လုပ်ချင်တဲ့ position ဒါမှမဟုတ် index ရဲ့ tempo ကိုရိုက်ထည့်လို့ရတယ် အဲ့တော့တခုမှတ်ထားဖို့က python မှာ array tempo ဒီ indexing 0 ကစားတယ် အဲ့တော့ h ဆိုတဲ့ဒီ capital h ဒီသူ့ရဲ့ position ဒီ 0 ဖြစ်မယ် e ဒီ 1 ဖြစ်မယ် l ဒီ 2 ဖြစ်မယ် ဒီ l ဒီ 3 ဖြစ်မယ် ဒီ o ဒီ 4 ဖြစ်မယ် အဲ့တော့ သူ့ရဲ့ position 2 နေရာမှာဘာရှိတယ်လဲသိချင်ရင်ကိုက position 2 ကို indexing နေနဲ့
ตัวพี่รอเอาไปทบทวนทีละคำว่าเอลโซเรเอาไปกูยังไม่แล้วนอกจากสเก็ตการ์ดับเพื่อเดดิบัสเลตอัลเปโลโลโลกเลสราโกสันจิอ่ะ ဒီမှာဆိုရင် print နေနေမှာ second long string က hello world ဒါပေမဲ့အလဲမှာ buzzlet ဒီဆိုရဲ escape tab character တခုပါနေတဲ့အတွက်သူက print ထုတ်တဲ့ခါမှာ hello ဆိုတဲ့စာကြောင်းကိုရိုက်မယ် buzzlet ဒီနေနေသူက space 4 နေရာကိုရိုက်ပြီးတော့မှာ world ကိုဆက်ပြီးတော့ရိုက်မှာဖြစ်တယ်အဲ့တော့နောက်ထပ် boolean data structures တခုကတော့ list လို့ခေါ်မယ်အဲ့တော့ list က compound type အမျိုးအစားဖြစ်တယ်ဘာကြောင့် compound လို့ခေါ်လဲဆိုရင် list မှာသူက any data type မဆိုပါဝင်လို့ရတယ် List can be mutable data type. List change list yet more than change. List go list ma constructor she did. List got mutable. List be do a first in first out method go don't hurry. Got list and nestable got your power. So list him over multiple list and in there she do ya. Umapin, the man who not yet hurry. Bro, the beta common lady got below low of the lady. The common lady will quite on ideally my daughter sent you low ya. နောက်တစ်ခုက double ဒီ double data structure အမျိုးအစားတွေမှာပါတယ် double ဒီလေ compound type ဖြစ်တယ်အဲ့တော့ compound type ဆိုတဲ့အတိုင်းပဲသူ့မှာ data types အမျိုးမျိုးကို double တစ်ခုထဲမှာတင်ထားလိုက်ရတယ်အဲ့တော့ tuples ကတော့ immutable ဖြစ်တယ်အဲ့တော့ tuples ကိုစမ်းကြည့်အောင်ခုရှင်းမှာပြောခဲ့တဲ့ list မှာ data structure တစ်ခုကိုလေ့လာတဲ့အခါမှာ data types တစ်ခုကိုလေ့လာတဲ့အခါမှာအဲ့ data types ကိုဘယ်လိုမျိုး define လုပ်လဲ ဘယ်လို create လုပ်လဲဆိုတာကိုအရင်သိဖို့လိုမယ် ဒုတိယချက်ကတော့သူ့မှာ ဘယ်လို operation တွေသိဖို့ ဘယ်လို operation တွေရှိလဲဆိုတာကိုသိဖို့လိုတယ် list ကို create လုပ်ချင်ရင် 4000 ကွင်းနဲ့ create လုပ်တယ် အဲ့တော့ list ထဲမှာ different data ပါဝင်လို့ရတယ် different types of data ပါဝင်လို့ရတယ် တနည်းအားဖြင့် list ဒီ heterogeneous data type အမျိုးအစားဖြစ်တယ် ဒီမှာ list ကို print ထုတ်ကြည့်ရင် list မှာ integer ကို string ကို တွဲပြီးတော့ပါနေတာကိုတွေ့ရမယ် အဲ့တော့ဒီ variable လေးရဲ့အမျိုးအစားကိုသိချင်တော့ type ဆိုတဲ့ function ကိုသုံးကြည့်ရတယ် အဲ့တော့ဒီမှာပြပြထားတယ် my list ဆိုတဲ့ variable လေးရဲ့အမျိုးအစားဒီ list ဖြစ်တယ် အဲ့တော့အလားတူပဲ tuple အဲ့တော့ tuple ကိုလေ့လာတဲ့အခါလဲဆက်ဆက်ချင်းသိရမှာလေ tuple ကိုဘယ်လို create လုပ်ရင်ရတယ်လဲ ရှင်းမှာပြောခဲ့သလိုပဲ double ကို create လုပ်တဲ့အခါတော့သူကလက်သေးကွင်းကိုသုံးတယ်သူ့ကို print out ထုတ်ကြည့်တဲ့အခါမှာလဲ double ဒီ various data type heterogeneous data type ကို assign လုပ်လို့ရတယ်သိမ်း လို့ရတယ်ဆိုတာကိုလေ့လာလို့ရတယ် သူ့ရဲ့ မျိုးအစားကိုသိချင် type ဆိုတဲ့ function ကိုခေါ်သုံးတဲ့အခါမှာ my double ဒီ double အမျိုးအစားဖြစ်ကြောင်း python ကနေ output ထုတ်ပေးတယ် အဲ့တော့နောက်ထပ် creation တစ်မျိုးကတော့ tuple နဲ့ list က တူတဲ့ အရာ တော်တော်များများရှိတယ် ဒါကြောင့်မလို့ list ကို အသုံးပြုပြီးတော့ tuple ကို create လုပ်လို့ရတယ် tuple ကနေလည်း list ကို change လုပ်ရတယ် အဲ့တော့ ဒီ နမူနာမှာတော့ my list ဆိုတဲ့ list data type ကို ဒီ tuple constructor လေးကို သုံးပြီးတော့ my tuple အဖြစ် ပြောင်းလိုက်တယ် အဲ့တော့ အရင်တော့က original တော့က my tuple ထဲမှာ 1 2 orange ဆိုတာရှိတယ် အဲ့တော့ my list ထဲမှာတော့ 1 2 apple ဆိုတာရှိတယ် ဒီ command ကတော့ my list ကို tuple အမျိုးအစားဖြင့်ပြောင်းလိုက်တဲ့ my tuple ရဲ့အတွက်သိနေတယ်။အဲ့တော့ my tuple ဆိုတဲ့ variable မှာလက်ရှိမှာတော့ 1 2 tuple ဆိုတဲ့ tuple ရရှိနေတယ်။နောက်တစ်ခုက set set ကတော့သူက an order collection of unique objects ဆိုပါတယ်။ unique ဖြစ်တဲ့အတွက် set မှာထပ်တဲ့ data တွေပါလို့မရဘူး order လည်းမစီထားဘူး။ အဲ့တော့ set ရဲ့သူ့ရဲ့ creation ကတော့ set ကို create လုပ်ချင်ရင် curly brackets နဲ့ပြရတယ်။ နောက်တစ်ခုကကြတော့ dictionary အဲ့တော့ dictionary မှာတော့သူ့မှာ key value pairs နဲ့သိနေ အဲ့တော့ dictionary တခုကို create လုပ်ချင်တယ်ဆိုရင် သူ့မှာ keys ပါရမယ် values ပါရမယ် အဲ့တော့ ဒီ list double dictionary နဲ့ string နေသည် နောက်ပိုင်းမှာ lecture သက်သက် video လေးတွေထပ်ပြီးတော့တင်ပေးသွားမှာဖြစ်တဲ့အတွက်ဒီမှာတော့ အကျဉ်းချင်းနေနေပဲလေ့လာကြရအောင် အဲ့တော့နောက်ထပ် python မှာတခြား additional data types တွေရှိသေးတယ် ဥပမာအဖြစ် null data type လို့ပြော ကိုက list တခု double တခု create လုပ်လိုက်တယ် ဒါပေမဲ့အဲ့ဒီထဲမှာ ဘာ tuple မှမရှိဘူးဆိုရင် အထဲမှာ ဘာ data တွေရှိနေမလဲ ဒါပေမဲ့နောက်တစ်ခုကကြတော့ range data type ဒါပြင် bytes 8 byte data type စသည်ဖြင့် တခြား
byte array စသည်ဖြင့် data type တွေရှိသေးတယ်အဲ့တော့ကျောင်းသားတွေရဲ့ကျောင်းသားကျောင်းသူတွေအတွက်တာဝန်ကတော့ Python မှာသိပြီးတော့အသုံးမများပေမဲ့ Python က supporting လုပ်ပေးနိုင်တဲ့ additional data types ဘာတွေရှိသလဲဆိုတာကိုလေ့လာထားဖို့လိုအပ်တယ်အားလုံးကိုကျေးဇူးတင်ပါတယ်